ระคายดูระคายตาเป้าอานงตาลีจวบะระคายบาตาเรดิโอซีไซกันในกรุสุบารีอินเนซีไซมาซีไซมัวไพรจินวามโยทั้งกับสารลาโฟไพรบริกีตอนนี้กูจินวานะดูมาสวาชามีกับทุลังปีลาโฟไพรบารีอินนี่ทุลังโฟตอนนี้ก็ดูค่ะไซก้าซีนิคาซองเดกาอราชิติยองเนี่ยเดี๋ยวตอนนี้เราระคายเดอร์บากูอัลลองวันลาเรลูตียาบารีมานุเดนาวันที่สมมาวีเดียพูดกับเพนซิทารีกูมิวใช้สูอมูเมปอบาวูတောင်ဝင်းရှိရီအရာရှိတီကိုစိုက်စီပြီးဖို့မြန်မာနိုင်ငံအမျိုးသားလူအခွင့်အရေးကော်မရှင်ကိုစာရေးတောင်းဆိုလိုက်ပါရယ်ရခိုင်ပြည်ကမူတချို့မှာစိုက်ကောက်စီတဲကကားနဲ့စိုက်ကီဘီရီတီကိုစိုက်စီမှုပြုလုပ်နေရတဲ့တော့နဲ့ဂျပန်နိုင်ငံမြန်မာတန်ယုံရှိမှာလူပေါင်းနရာလောက်ကရခိုင်ပြည်မှာစိုက်ကောက်စီတဲကလူအခွင့်အရေးရှိုးပေါင်းနေစောတီကိုကဲကော့စင်တာပရဂက်တီတတော်တီကိုထုံလွှမ်းပြလာဖို့ဖိုက်ပါရယ်ယောနောက်ပိုင်းမှာတော့ခါမေဘုံဆိုင်တွေမေဘုံမောဘရာကလန်တီကိုစိုက်ကောက်စီတဲကပိတ်ထားရတဲ့ဒေသခဲတီအခါခေဖိုင်းနေတဲ့အကောင့်ကိုဒေသခဲတယောက်နဲ့စားသွေးမိမဲထားစော်တီကိုထုံတော့ပြလာဖို့ဖိုက်ပါရင်အခုအရှင်ကစားပြီးကနေခါဆောင်တဲကအရာရှိတယောက်နဲ့တဲသားနှစ်ယောက်ရခိုင်တဲတော်ဘာကိုအလွန်ဝော်လာရတဲ့တော့ကိုကိုမျိုးထွဲကစားရတော်ပြပြလာဖို့ဖိုက်ပါရင်အကျွဲကဆော့ရှော်မီဖိုက်ပါရင်ရသီတော်မုံနေအထာနဲ့တာတောက်ကျော်လန်းဇီတီတောင်မှာတဲဆွေထောက်တွေစိုက်ကောက်စီနေခဆုံစခန့်ကအရာဟင်းတယောက်နဲ့တဲသားနှစ်ယောက်မှာရခိုင်တက်တော်ဘက်မှာအလောင်းဝံရောက်လာရီလို့သိရပါတယ်သူတို့သုံးယောက်မှာစတံမာလာခရနင်းကစခန့်ကထော်ပိလာဆိုဖိုက်ပရီကီမယူကန့်ကရတော်ကိုအရောက်မှာအခုပိုင်ရခိုင်တက်တော်ဘက်မှာအငဲခံအလောင်းဝံလာဆိုဖိုက်တယ်လို့ဒေသခံတယောက်ကပြောပါတယ်သူတို့မှာလာနာယူလာဖို့အခရင်နေမပြည့်ရတော့လာနာမေထွက်လာခဲ့ဆိုဖိုက်ပရီကီစခန့်ထိမှဟင်းရီတဲသားတိမှလေးအားလုံးစိတ်တက်ကြနေခဲ့တယ်လို့ပရော့ဆီရီလို့လေးရခိုင်တက်တော်နဲ့နှိစေသူတယောက်ကပြောပါတယ်ရောင်းအထာနဲ့ရာစီတီတော်မှာအခရင်ဆိုင်ထားရီစခန့်ဆိုတာမယူတော့အရိဖားမှဟင်းပရီကီစခန့်ထိမှစိုက်ကောက်စီတဲသားအာခွန်နိုင်စင်းဘာဟင်းရီလို့သိရပါတယ်စိုက်တွေမျိုးမှာတဲဖဲခင်ခါရရီမာနွေတန်တော်ဝအမှုနဲ့ပဲတယ်လို့စိုက်တွေရီစခန့်ကတန်တရားနဲ့ဖန်စီထားရီမောင်မျိုးဆိုင်စုကိစ္စအမှုမဲ့ပေါ်ပေါအောင်စိုက်တွေမျိုးနေဝီတေဖွေးတာဝန်ရှိသူတီကိုစိုက်စီပြီးဖို့မြန်မာနိုင်ငံအမျိုးသားလူအခွင့်အရေးကော်မရှင်ကိုရခိုင်လူအခွင့်အရေးကာကွယ်မတော်သူအဖွဲ့ကစာရီတောင်းဆိုလိုက်တယ်လို့သိရပါတယ်ရော့စာကိုစတော့ဘလာခနိုင်ရာနင်ကစိုက်တွေ့မျိုးမှရှိ၍မြန်မာနိုင်ငံအမျိုးသားလူအခွင့်အရေးကော်မရှင်ယုံခွေကတဆောင်းပီပိုလိုက်စော်ဖရိုက်ပီကတရခဲအဆိုင်မဲကိုတီထာယွန်သားနဲ့အပရိုင်မင်းလူငယ်တယောက်ကိုအကူပိုက်တဲ့တရားနဲ့ဖန်စီပြဲအပရိုက်ကျနိုင်နာလာဖို့ဆိုကိုဥပဒေအရအကာအကွယ်ပြည့်ရအနေနဲ့စာရီတောက်ဆူစော်ဖရိုက်တီလိုရခိုင်လူအခွင့်အရေးကာကွယ်မတော်သူများအဖွဲ့တာဝန်ရှိသူတယောက်ကပြောပါရင်တာဖရိုက်သူကိုရီတဲဖွေကဖန်စီပြီးကနေစာပြေဩဂတ်လ3ရက်နေ့မှာစိုက်တွေ့မျိုးနဲ့တရယုံမှာယုံထုတ်ခါကလေးတရသူကြီးရှိမှာမောင်မျိုးဆိုင်စုကသူမတဲကောင်းနဲ့အတွန်းအတမဝယ်ခင်ခိုက်ရီလို့ထောဆူခါရီအကောင့်တူကိုဝီသားထားရီမောင်မျိုးဆိုင်စုမင်းခွန်ဒေါ်လာသိန်းကြီးဝီသားထားရီစာကိုလေးပူတွေးတော်ပြလိုက်တယ်လို့သိရပါရီအခုတန်တရားနဲ့ဖန်စီခင်နေရရီမောင်မျိုးဆိုင်စုမှာမားနွေတန်တော်ဝတဲဖဲခင်ရရီမေယူလန်ကပလတ်စတိတ်နဲ့လူသွုံပုံ PC ရောင်းရီဆိုင်နာကခဲဆိုင်မှာအလုံးလုံးနေသူဖိုက်တယ်လို့သိရပါရီမားနွေတန်တော်ဝကိုတဲဖဲမုံကျူလင်ခါရီသူကိုဖော်ထုံးနိုင်ပြဖိုက်တယ်လို့ရခိုင်အမျိုးသားအဖွေချုပ်ကဩဂတ်လ3စီတရာနေ့မှာထုတ်ပြန်ခါပြီးကပရိုင်မူးကျူလင်ခါရီလူမမန်နေဂျာဦးမျိုးမင်းစော်ဖရိုက်တီလိုရခိုင်တော်ကပရိစုခွန်ရှိသူဦးခိုင်သူခါကသတွန်းဌာနတီကိုပြောဆိုထားပါရင်ခိုင်ပရေကမราวဦးမမ်ဘရာကြောက်တော်နဲ့မေဘုံမလို့နေတော့မှာစိုက်တဲ့နဲ့ရီပူပေါ်ပရိကဇာတံမာလာရှိုင်ရာနီမိုထဘိုက်ကပံကားနဲ့ဆိုင်ကယ်တီအပါဝံဘေးတွေတီကိုလေးစိုက်စီမှုတီလုံးနေရလို့သိရပါရင်မမ်ဘရာတို့မှာတော့ကရေစခန်အဝိုင်ဘန်အနိမ့်နဲ့ဇီနာတီမှာဆိုင်ကယ်နဲ့ဘေးတွေတီကိုလိုက်ဆန်ဆိုင်နေပရိကဘေးတွေဆိုင်ကယ်အစီ30လောက်ကိုဖမ်းပြန်ရေစခန်ကိုယူလာရလို့မမ်ဘရာတို့ခံတယောက်ကအခုပိုင်ပြောပါရင်ဟုတ်တယ်ရယုံတော်လဲယုံတော်လဲဆိုတော့ကရတော့ OSS ရှိကပေါ့ဆိုမှာရမတော်ဘူးကိုဆုံးတီဘဝနေလဲဆုံးဝင်ဟောကဆိုင်တဲ့ဒီဆိုင်တီကရလိုက်ဆောင်ဆိုင်တဲ့ဒီပုံတီကိုဆိုင်တဲ့ဒီအစီအရောဟာ30လောက်တော့ဖက်ထားလို့ပြောတာနောက်ရီတိုက်ကြီးရီပိုးရရရရရရတိုက်ကြီးနဲ့ပြောတာကတော့ဘာသုံးပြီးဒီကဖက်ထားလို့ပြောတာရီတီတော့ဘုံမပဲလို့ရီတော့ဆိုရတိုက်ကြီးအမှားပြည့်ပြည့်ပဲနောက်ဆိုင်ကီတီပဲဆိုင်တဲ့အလာဒူမရဦးမလို့မလေးဆိုင်ကီတီကိုအဓိကထဆိုင်စိတ်နေပြီကေဆိုင်ကီလိုက်ဆန်းဥထောက်နဲ့ရိုက်မောက်လိုက်ဆန်းတီကိုဆိုင်စိတ်နေစွာဖိုက်တယ်လို့မရဦးမလို့ခင်တီကပြောပါရယ်ရန်အပရန်ကြောက်တော်မလို့မလေးဆိုင်ကောက်စီတဖဲဝန်တီကမုထဆေးတနာရီလောက်ကပံသာသနာပိမှန်ရီမှာဆိုင်ကီနဲ့သုံးပီတီကိုလိုက်ဆန်းဆိုင်စိတ်နေရပိုင်ဖုံးတီကိုလေဆိုင်စိတ်နေရလို့မရခင်တီကပြောပါရယ်ဂျပန်နိုင်ငံတိုကျိုမြို့ကမြန်မာတန်ယုံရှိမှာလူပေါင်းနရာလောက်ကရခိုင်ပြည်မှာဆိုင်ကောက်စီတဲကလူအခွန်ရီရှိုးဖောင်းနေစောတီကိုကဲကောရှုံရှားဆယ်တာပရဂက်တီလို့တီရ
ပါရင်ရော့ဆန်နာပရာဝေကိုရခိုင်မျိုးသားဒီမိုကရေတစ်ပါတီ ANDP ဂျပန်ကဦးဆောင်ပြေညင်ညဲသောတိုင်းရောသားအဖွဲ့အစည်း AUN ကယွန်အဖွဲ့အစည်းတစ်ခုဖက်တီ OKOG နဲ့စိုင်းအာနာရှင်ပရိုဂျာရီအတော်ဆော်ရော်နီရဲ့ RTN ကတာကော့လှူရှာသူတီစုပေါင်းပြေစတောဘလာရှိုင်းဝါနေညစာဖာ၃နာရီကနေ၄နာရီခွေအထိပူလို့ခါခဲ့စော်ဖိုက်ပါရင်အကရဖာစိုက်ကောက်စီတဲကရခိုင်ပြည်မှာအပရိုင်မီပြည်သူတီကိုရွေရွေရှာရှိရှိပိုက်ခဲ့စော်တီရိုတီအင်တီနဲ့ပရာဟီတာကြောက်တီကိုမိန့်တိုက်နေဝေးစိုင်းရာဇဝဲမှုကျူလင်စော်တီကိုအယောဆုံးရဲတန်ဖိုးနဲ့ယောလုံးရဲတူကိုကင်ကောတီလိုရခိုင်မျိုးသားဒီမိုကရေတစ်ပါတီဥက္ကဋ္ဌဖိုက်သူကိုစာထွန်းအောင်ကပြောပါရင်ယောအပလောမာဦးမိုးကကိုရွန်ဆိုးခေါ်ကိုဖူလာရီကိုစိုက်ကောက်စီတဲကဖဲစီထဆိုကိုကင်ကောဒီပိုင်ကျောက်တော်မူကလူမုံဝေးလှူချသူလူထူးဇုံဝန်နဲ့ဖဲစီထရဲရဲသားတီကိုလဲပိဖို့ကိုလေးတောက်ဆူခါရီလို့အဖွေအတော်ရီမုံဖိုက်သူကိုအောင်စော်လွန်ကတော့ပါရင်စိုက်ကောက်စီတဲကရာဇဝဲမှုကျူလယ်နေစော်တီကိုလူအခေါ်ရီရှိုးဖောင်းနေစော်တီကိုနိုင်ငံတကာအဖွေစီတီနဲ့ရာဇဝဲမှုစောင့်ကိနေရဲအဖွေတီကမဲတဲယူဖို့တောက်ဆူခါရီပိုင်စိုက်ကောက်စီတဲကိုလေရခိုင်ပြည်ကရှာရှော့ထော်လာဖို့ကိုလေဆန်တာပြပွေးမှာတောက်ဆူခါခဲ့တယ်လို့သီရှိရပါကောင်တော်ပရာယွန်ဒီနေ့တော့အစီအစဉ်ကိုဒီမှာရေနားလိုက်ပါရင်အခုအရှင်ကစပြီးကစိုက်ကောက်စီတဲကမိဘမျိုးနေမှာကာလဲတီကိုပိတ်ထရရတော့ဒေသခက်ဒီမှာအခါခေးဖိုက်နေရတဲ့အကောင်ကိုဒေသခက်ဒီနဲ့စားသွေးမိမဲထဆော်တီကိုထုံလုံးပီလာဖို့ဖိုက်ပါရင်ရခိုင်ပြည်မေဘုံမလို့ကနာတလာယုံမှာရောင်းနေခဲ့တီစိုက်ကောက်စီတဖေးဝန်တီစာတံဘာလခွန်နိုင်ရာနေကမိုက်ဆွေတိုက်ခိုက်ခံရတွေတော့မေဘုံမန်ဘရာနဲ့မေဘုံစိုက်တွေကာလန်တီကိုစိုက်ကောက်စီတဲကပိတ်ထားလိုက်တယ်တော့ဒေသအတွန်းကကြောက်သူကြောက်သားတီနဲ့ကာသမတိအပါဝန်ဒေသခံတီမှလေးလာလာဖို့အခါခေဖိုက်နေခဲ့တယ်လို့ဆိုပါတယ်ဇာကောအခုပါကာထောက်ခွန်ပိတ်တယ်ဆိုစွာကိုမသိရခင်လေးလန်တီကိုပိတ်ထားတွေတော့ကာမထောရာဖိုက်နေတွေလို့မေဘုံမလို့ကကာသမတယောက်ကအခုပါပြော့ပါတယ်energy ခင်ဒီကဇာပဲဆိုဘလို့ကျွန်တော်တို့ဒီလိုစီကတော့ကလာလာတော့ပိတ်ထလို့တို့ present ကြတော့ကျွန်တော်တို့ကတော့ကရက်ထပါရင်ဆက်စီကလို့စီမှာတော့ကျွန်တော်ဒီ private မှာတော့မထရသည်ဖက်စီနီကပေါ့ဖက်စီစုကသူကညာညာဖက်စီပါရင်ညာဒီကျွန်တော်ကအခုကတော့မထဲသည်ပါရင်ဖက်အဝံမရှိသည်လို့အလားတူကားအဝံထောက်မဟင်းရတော့ site မှာလေးပစ္စည်းတိပရတမှုဟင်းနေပြကေကြောက်သူကြောက်သားတိမှာလေးအခါခေဖိုက်နေခဲ့တယ်လို့သူကဆပ်ပြောပါတယ်ကာသမာတီတဲ့ကိုမရမကကျွန်တော်မရမတဲ့အမလို့ဆုံးနေရပြေကုစွာကလေးသောကားဒီပါတဲ့အထက်ဝမရှိစုကအနုစားသုံးသူဒီ site ဒီမှာဝန်ဒီကပရတာဘူးဒီရှိဖို့နောက်ချောကဦးကျော်သားကြီးကလည်းတဖက်ကစံဝေးကပြီးခဲ့ရစိတ်တွေမှာစပိစာယူတရားတဖက်ကလည်းဆယ်ရနေကိုယ်နေဆယ်လဘကျော်သားကြီးကလည်းရှိနေတယ်ကိုသူကလည်းတော့တောက်တန်နေရဘူးကဒီဖုန်းဆက်ဆက်ကကျွန်တော်ကလည်းအဲဒီမှာလန်ဒီကလည်းမလားမလားသီလို့ဒါရင်လားဝစာခင်းနေပြီးနေသည်ဆိုပြီးနာဖေထားကျော်သားကြီးကိုလဘရကလည်းသာဒါနီဖွန်ဘလို့လည်းမသိနိုင်သည်လန်ကလည်းကျောက်တရီကလည်းကျောက်တဲ့ဘုရားနှစ်ဖန်ဆန်ဖက်ကကျောက်တဲ့အဖေချူရလည်းဒီနေ့ကစံဝေးပြီစိတ်တွေမှာပြောလာဘုကျောက်တရီကလည်းတော်တယ်နေကဟိုမှာမြေပုံဘုံမှာစာတံပါလခွန်နိုင်ရနေမုထပိုက်ကစိုက်ကောက်စီတဲတာလစ်စေလောက်နေထိုင်တွေနာတလာယုံမှာဘုံခွေတိုက်ခိုက်ခံခါရတွေတော့အခုပိုက်စိုက်ကောက်စီတဲကလန်တီကိုပိတ်ထားလိုက်စွာဖိုက်ပါတယ်ကာတိကိုပိတ်ထားရတော့ကာသမတိမှာအလောအကိပြပိကခရီလာပြေသူတိမှာလေးအခါခေဖိုက်နေရတယ်လို့သူကအခုပိုက်စာပြောလာပါတယ်เออแล้วที่ไปแล้วเดี๋ยวถ้าใครเนี่ยเราก็ทุกข์ไหนน่ะป้อกาตมาดีก็เลยลุษณะก็เลยไหนน่ะแล้วพี่โหคริสต์มีพระปิตุรีก็เลยอารมณ์แค่ๆดีน่ะด้วยกรุณาไปมะลามะลาสุกิไซคอกสิเตเปวันติฤไตปุติมาตุรุภะก็จาสงได้แลติโกไปเดตะขันติโกแฟซิเลหิฤไปอะนีอนาคก็รอติโกเลลานังกฤติเนี่ยไปแค่สวดิปูลุเลหิบาฤอละดูมฤบงบ่ออวังกันตารวนะมาเลไซคอกสิเตเปวันติกาสาตันบาละไชราในนิงคันไปมาไซเกติโกไซซิมุติลุ่นฤลุมุขันตะยอกก็กุไปปรอบาฤแกกานะมาเป็นยีมุเนมิรามุยทีนอมิโดบลาบาวยเซติเนเลซิกามิโดเซมินิยาเปเปดาโซเนมิมะกอเลเตมาบลาจีบุโยลาปุริมอนเตยาลาลิเกนตาเตยาจากาลาลาเกนตาเตยาเลยีมุမကာသိခံကလေရသိတော်မို့နေမှာစိုက်ကောက်စီတဲနဲ့ရခိုင်တဲတော်တို့ဖိုက်ပေါခါတွေတိုက်ပွေးတိမှာစိုက်ကောက်စီဖက်ကအကြဆုံးမြခါတွေတော့အငူမော်ရရှင်ဘရန်နဲ့မောက်တွဲလန်းကိုပိတ်ထပြိကေရိခသေယူခွန်တိကိုလေးပိတ်ထစွာအခုဆိုကေရပ်ပေါက်20ကျော်ကလာပြားဖိုက်ပါတယ်ရန်ဘရန်ရသိတော်ပုံနှကြွန့်ကလန်းကိုလေးစိုက်ကောက်စီတဲကပိတ်ထစွာအခုအခါလာနဲ့ရှိကာနီမြဖိုက်တဲ့တော့ဒေသခံတိမှာလလာရဲဘရန်စာသားရဲတိမှာလေးအခါကုံနေကြရတယ်လို့သိဟင်းရပါကောက်တံပရာယံဒီနေ့ရခိုင်ပါသားရေဒီယိုအစီအစဉ်ကိုအင်မာရဲနာလိုက်ပါရယ်